ပြင်စီးပွားရေးလှုပ်ဖြစ်နေတာဗောနော်အဓိကတော့ပုံမှန်လင်းလင်းပြောရင်မန္တလေးမှာနေတဲ့ဒီ3-4နှစ်လောက်ကအနေလေးလမ်းကြောင်းလွဲသွားတယ်လမ်းကြောင်းလွဲသွားတယ်စီးပွားရေးလှုပ်တာအဆင်မပြေဘူးအဆင်မပြေတဲ့အချိန်မှာအဲ့မှာအဲပုံမှန်လင်းလင်းပဲပြောပြမယ်လေဒီခေတ်ကတော့ဒါပုံမှန်လင်းလင်းပဲကောင်းပါတယ်အဲအဓိကတော့ကိုဆိုးဆိုးဝါးလှုပ်မိတာဘောလုံးမွဲဗောနော်အဲ့လိုမျိုးတွေရှောက်ပြီးတော့လှုပ်လိုက်တဲ့အချိန်မှာနည်းနည်းလေးကိုကဟိုမိသားစုအတွက်ကိုတာဝန်မကျေတာတွေဖြစ်သွားတယ်ပွင့်လင်းပြောရင်လည်းအပြင်မှာလည်းအခုဟိုပေးစရာလေးတွေလည်းကျန်တယ်အဲ့အတွက်လည်းအကောင်းဆုံးစူးစမ်းနေတယ်တကယ်လည်းပေးဆက်မှာပါအဲ့အတွက်တချို့ဟိုနည်းနည်းဟိုတိတ်မကျေတဲ့လူတွေလည်းတရားစွဲထားတာလည်းရှိတယ်အဲ့ဒါတွေလည်းအကောင်းဆုံးရင်ဆိုင်တော့မယ်အကောင်းဆုံးပဲဖြည့်ရှင်းတော့မယ်ပေါ့နော်အဲ့အခြေအနေလေးတွေလည်းရှိတယ်ဒါကြောင့်ဒါပထမဆုံးပြောပြခြင်းပဲလေနော်အဲ့တော့အနုပညာနဲ့ပတ်သက်လာတဲ့အချိန်မှာအနုပညာသည်ဒီကိုနှစ်ပေါင်း20လောက်ကိုရင်းနှီးထားတဲ့အတွက်ဒီလိုမျိုးဝင်လာတဲ့အချိန်မှာလှုပ်ချင်တယ်အဲပုံမှန်လင်းလင်းပဲလှုပ်မယ်အခုဖြည့်ရှင်းရမယ်အဲပြဿနာလေးကိုလည်းအကောင်းဆုံးဖြည့်ရှင်းသွားမယ်အဲ့အတွက်ရှေ့ထွက်ရတာပါအဲ့မော့အချိန်နေပေးရင်မော့ဒါပေမဲ့တည်ကြပါတယ်လူဆိုတာကတော့လှုပ်ရင်ဖြစ်ပါတယ်အကောင်းဆုံးစူးစမ်းသွားမှာပါအခုချိန်ထိတကယ်ကိုမမေးမလျော့ပဲနဲ့အားပေးနေတဲ့ပရိသတ်တွေအတွက်လည်းအကောင်းဆုံးဖြစ်အောင်ကြိုးစားသွားမှာပါအဲကြိုးစားရင်းနဲ့ခုနပြောတဲ့ပြဿနာတွေကိုကျော်လွှားနိုင်တဲ့အချိန်ကြာရင်လည်းကျွန်တော်လက်မထောင်နိုင်တဲ့အခြေအနေမျိုးဖြစ်သွားအောင်အထီးကိုကျွန်တော်ကြိုးစားပါမယ်လို့